ဟုတ်ကဲ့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 
2020ဒါ code တွေ lesson ကအများကြီးဒါဒီ project တွေအများကြီးရတယ်ပေါ့เนาะအများကြီးရတယ်ဟိုဒီအစိုးရရဲ့အကောင့်ပေါ့เนาะဒီအစိုးရအများကြီးကြုံရတယ်ဆိုပေမဲ့လည်းဒီအစိုးရကိုကပြန်ပြီးတော့အကောင့်လို့ပြန်ပေးလိုက်တဲ့အတွက်ကြောင့်မလို့အမအတွက်တော့အစိုးရလို့မကြည့်ဘူးဗျာဘဝရှေ့ဆက်ဖို့အတွက်ကိုအများကြီးဒါအမအတွက်ပြုပြင်ဖို့အချိန်တစ်ခုပေးလိုက်တယ်လို့ပဲအမအလိုသတ်မှတ်ဟုတ်ကဲ့ပါတနည်းစားလုံးဒါပြန်သုံးသပ်ရောဒါဒီနှစ်ထဲမှာဘာတွေကိုထားခဲ့ခြင်းလဲ2021နှစ်သက်မှာဘာတွေကိုလက်ဆောင်ဝါခြင်းလဲဒါမှမဟုတ်အတိတ်တော့ဖန်တီးမှုတွေအမှလှူရှားခြင်းတာဘယ်လိုမျိုးတွေရှိမလဲပေါ့အမအတိတ်ဖန်တီးမှုတွေကတော့အခုဆိုဇလန်ဟိုဇလန်တွေပေါ့နော်ပြောထားတာလည်းရှိတယ်ရှိရဲ့အိဟာတွေလည်းရှိရဲ့ဆိုတော့အိဟာတွေလည်းပြန်ရိုက်ချင်တယ်ပေါ့နော်သူတို့ရဲ့ e-card ခေါ်ပြီးတော့အဲ့ဒါတွေအလုပ်တွေပြန်လုပ်ချင်တယ်ဟိုဘာတွေထားခဲ့မလဲဆိုလို့ရှိရင်တော့ဒီဘလူးကွန်လဲစိတ်ပဲပေါင်းတိုင်းတော့ဘာလို့စိတ်မရဘာတွေဒီနေရင်ထိုင်ရင်ကိုဘာမှလည်းဝစ်ကြွေးပေါ့နော်ဝစ်ကြွေးတွေအားလုံးဒီ2020မှာအကုန်ကျေကျင်ပြီပေါ့နော်ဟိုကျေလက်ကျေသွားပြီလို့လည်းထင်တယ်ပေါ့နော်ဆိုတော့အဲ့ဟာတွေအကုန်ဝစ်ကြွေးက2020နဲ့အတူအကုန်ထားခဲ့ကြတယ်ဒီ2021တော့မပါလာပါနဲ့တော့ပေါ့နော်ဟိုဘာဖြစ်လို့လဲဆိုတော့ကိုဒီဘဝမှာအေးအေးဆေးဆေးကောင်းကောင်းမွန်မွန်နေပေမဲ့လည်းအရင်ဘဝအကျွေးရှိနေတဲ့အတွက်ကြောင့်ဒီဘဝမှာဒါမျိုးတွေမျိုးစုံခံရတာကြုံရတာပေါ့နော်အဲ့တော့အဲ့ဟာတွေမရှိကြတော့ဘူးထားခဲ့ခြင်းနဲ့2021ကနေအာအစ်စ်အစ်လူနဲ့အကြီးကျယ်ပေါ့နော်အကြီးကျယ်အိုက်တင်နေအကြီးကျယ်လုပ်ပြီးလူတွေအားဦးဝါလမ်းညာအဲ့ငယ်လုတ်သွားခြင်းပေါ့ဟုတ်ကဲ့ပါဆောဆောမမမြင်နေရဒါတော့ဆောဆောကဒါဆိုရှယ်မီဒီယာမှာမြင်ရအောင်အေးအစ်စ်အစ်လူနဲ့ဘာဒီများအမှဒါခံစားနေရတယ်ရှိလို့လည်းဝကြွေးရပါရအောင်အဲ့လိုမျိုးပြောနေရောဟုတ်ဟုတ်ဘူးဘာလဲအဲ့လိုလေအမကလေအဲ့လိုတခုခုဆိုလို့ရှင်အမတို့ကလေအဲ့လိုလာပြောလိုက်လို့မခံတတ်တဲ့လူဆိုတော့ပိုဆိုးတာပေါ့နော်အသေးစားအမကတော့အရင်ကြီးယူပြီးတော့အမကလေအရင်တွေ့တလုံးလုံးဖြစ်နေတာတော့မဟုတ်ဘူးပေါ့နော်အဲ့လိုလာလှုပ်လိုက်တဲ့ခါမျိုးမှာတည်င်ကကိုကလက်ပါချေပါလှုပ်ချင်တာအဲ့တော့အဲ့လိုဘာမှမလုပ်ရတော့ဘူးအသေးလေးရပြီးတော့တလုံးလုံးနဲ့အဲ့လိုဖြစ်တာဟိုသူများတွေလို့ဒီဟာအပေါ်မှာအမအရန်ကြီးပေါ့နော်ဟို 100% အပြည့်အဝနဲ့အမအိမ်ထဲကနေဟိုဘယ်လိုခေါ်မလဲအရန်1နေပြီးခံစားပြီးတော့ကိုယ်ဟိုဘယ်လိုပေါ့ဟို negative တစ်ခုခုပေါ့နော်ဟိုလုံထားတဲ့လူကိုဟိုအရန်ခံစားပြီးတော့ဖြစ်နေရတော့မဟုတ်ဘူးပေါ့အမပြန်လုတ်ချင်တာလုံးလုံးမရတဲ့ခါချတော့အရန်ဒေါသတွေပေါ့အမဟိုတခုတော့ပြောပြလို့ရမလားပေါ့နော်ခွင့်တောင်းပြတာအမဟိုဒါပုံကူကြီးရတိုက်ခိုက်မှုလားဘယ်လိုပုံစံမျိုးမို့လို့လဲအမဟိုဟိုက personal attack ပေါ့နော်ဒါပေမဲ့ကိုကလည်း personal attack ဆိုတာကလည်းကိုကဘာတစ်ခုမှမှားထားရလည်းမဟုတ်ဘူးပေါ့ဒါပေမဲ့ account ထူးနဲ့ဒါကိုအရင်ခြေတုန်းကဒါအမဒါမောင်းဆင်းရောက်ကိုပေါ့နော်ဒါ personal attack ကိုပြောနေတာပေါ့ဒီတိတ်ခါချခြင်းနဲ့ account အတူနဲ့ဟိုလူတကာဟိုဘယ်လို form လဲမြင်ကျုံလွားအောင်ပေါ့နော်အဲ့ဒါမျိုးမျိုးစုံစာတန်းပေးတန်းနဲ့လိုက်ရေးပြီးလုပ်နေတဲ့သူပေါ့အခြေတုံးကရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကလည်းအခုချိန်ကြီးကိုအမှန်တော့အိဟာတွေကအမတို့ကပြန်လုံဝင်တော့ရတာပေါ့နော်ဥပဒေဒါပေမဲ့အမကြောင့်ဟိုတပင်ထားရလိုက်တော့တယ်ပေါ့နော်ဒါပေမဲ့လည်းထားရလိုက်ပြင်မဲ့သူတို့မှမပြီးနိုင်ဘူးဒီနေ့အထိသူတို့ကနှီးတိုင်းအမတို့အောင်မြင်ပြီဖြစ်စေကြာချုံပြီဖြစ်စေဘာတစ်ခုမှသူတို့မှလက်မခံနိုင်ဘူးနဲ့နေ့တစ်ခုကအကောင့်တွေဖွင့်နေမျိုးစုံမောင်းအောက်ကနေဟိုထားလိုက်ပါတော့ဟိုအရှိတော့ကအိမ်တော်ရှိနေတော့ကပုံစံတမျိုးရှိမရှိတော့တဲ့ခါကျတော့လည်းနင်းကမျိုးစုံဒါမျိုးတွေနဲ့ attack လုပ်နေတာဟိုပုံအောက်တွေမှာလာရေးတယ်ဒါမျိုးတွေဟနင်းလိုလူမျိုးဟာဟာပဲဒါပေမဲ့သူတို့ဘသူဆိုတော့အမကသိနေတာပေါ့နော်ဆိုတော့အဲ့ဒါနဲ့သူတို့မှမပြီးနိုင်ဘူးအခုလည်းဒီနေ့မနက်ဆိုလည်းအဲ့လိုပဲနောက်ဆုံးဘလို့မှမရတဲ့ခါကျအကောင့်အစ်စ်နဲ့လာအချလိုက်တယ်ဆိုတော့လူကအရန်အံ့ဩဝါပေါ့နော်သူတို့လောက်အချိုက်ပြင်းမင်လားပေါ့နော်အဲ့လိုမျိုးအဲ့ဒါမျိုးတွေပေါ့နော်ဟုတ်ဟုတ်ဒါတငယ်ချင်းပေါင်းတဲ့တောင်းဝါနဲ့လားဒါမှမဟုတ်အနုပညာလောကတွေရတာပဲအနုပညာလောကတွေကတော့အမလေးဒီဖြစ်တယ်နော်အမအဲ့လိုပြဿနာတစ်ခုမှမရှိဟိုအားလုံးနဲ့အမအဆင်ပြေတယ်အကုန်လုံးနဲ့လည်းချစ်ကြတယ်အမနဲ့အဲ့လိုလေဟိုအပြိုင်သရုပ်ဆောင်ရတယ်ဆိုပေမဲ့လည်းအဲ့လိုမျိုးမှာအမပြဿနာဘာတစ်ခုမှမရှိဘူးပေါ့နော်ဒါအမရဲ့ဒီအပြင်အတိုင်းဝိုင်းတငယ်ချင်းပေါ့နော်အရင်တစ်ချိန်ကတငယ်ချင်းလို့ခေါ်ခဲ့ရတဲ့လူတွေကလုံနေတာပေါ့နော်ဟုတ်ပို့ပြီးတော့ကလိရပါမှာအချားနေနဲ့ကိုတော့ပြီဟုတ်ပါအဲ့တော့တို့မှာဟိုမပြီးနိုင်ဖြစ်နေတာပေါ့နော်အဲ့လိုသူတို့ကမပြီးနိုင်မှာအမကဘယ်လိုမျိုးဒါတုံ့ပြန်မှုစဉ်းစားတယ်ဘာလို့ဆိုတော့တကယ်ချိန်တော့တိတ်သွားအောင်ပေါ့အမကအတိုင်းပြောတာအခုမှဒါအမဒီလိုရေးတာသူတို့တကယ်လုပ်နေတဲ့အချိန်ကောအမယူသလိုပေါ်သလိုပျော့ပျော့ပဲနေခဲ့တာလေဟိုဘသူမှတော့မှအမအခုဒီအချိန်ကျမှအားလုံးပြီးသွားပြီးငြိမ်အေးမှဒါအမကဒီလိုမျိုးပြောတာပဲရှိတယ်အမအရှိမှတော့သူတို့တွေမျိုးတော့အမတို့ထိုးနှက်ကောင်းမဖို့နိုင်အောင်လုပ်နေတဲ့အချိန်တော့အမတခွမအောင်မပါမပြောကိုနေတတ်တယ်လို့ကိုလှုပ်ရှားရှိတဲ့ဟာကိုပဲအေးအေးဆေးဆေးကိုရည်စရာတွေ share တယ်ဒီလိုပုံစံနဲ့နေခဲ့တော့တို့လည်းဘယ်ကြည့်နိုင်မလဲပေါ့နော်တို့ကလူချင်းနားသိရင်ရန်နေဖြစ်ချင်တာ
ဖြစ်မှာလို့ဟုတ်တယ်ပါမဟုတ်အဲ့ဆိုရင်တော့အဲ့အဲ့ဒီဘိုင်းနေပေါ့နော်ပြီးပြီဆိုတော့အဲအမဒီ2020ဒါတစ်နှစ်ကြာလဲကုန်တော့မယ်ဆိုတော့အမဒါဆက်ပြီးတော့ဘယ်လိုမျိုးလေးတွေဖြတ်တန်းသွားမလဲပြည်သက်တွေကိုဗာလိကြီးများဒါအနုပညာနဲ့ပတ်သက်လို့ဖန်တီးမှုတွေချပြမှုတွေရှိအောင်လဲပြောရင်းနဲ့နှုတ်ဆက်စကားတွေပြောလို့ပါအောင်ပါဟုတ်ပါတော့ဒီအမတို့ဒီပြောထားတဲ့ဟာလေးတွေပေါ့နော်အမကိုပြောထားတာရိုက်ကူးပြတဲ့ဟာဆိုလို့ချင်းအမအတိပေးမှာပေါ့နော်ပြောထားတာတော့3ခုလောက်တော့ရှိတယ်အဲ့ဒါတွေလည်းအကုန်သူတို့ဒိတ်တွေအတိအကျထွက်ပြီးတော့ရိုက်ကူးဖို့လေဟိုဖြစ်ပါစေလို့လည်းအမဆူတောင်းနေတယ်ပေါ့နော်ဒါပေမဲ့ဟိုနောက်ရှေ့လျှောက်ကတော့အမတောင်းလျှောက်ဒီဟန်ဒရယ်တွေလည်းကြွားဖို့လည်းရှိတယ်အများကြီးအလုံးလုံးကြွားဖို့လည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ပြိတ္တလည်းဆက်ပြီးတော့အားပေးတာပေါ့နော်ဆိုတော့ပြီးတော့လည်းအဓိကကတော့ဒါပေမဲ့ဂျားထဲမှာမပေါ့ပါနဲ့ပေါ့နော်ဒီကိုဖြစ်တာရှိတယ်ရဲ့အတွက်ကြောင့်ကိုကတတိလက်လွတ်တော့မလို့ပါနဲ့ဒီမဆူဆူသွားသွားဆက်သွားတာပေါ့နော်အတန်းကြီးကိုဆေးလွတ်ဖို့လွတ်တော့ဟိုမနေပါနဲ့လို့ပြောချင်တယ်ကိုယုံကြည်ရပါတာကြီးလည်းလောက်ကြပါဘူးပြောချင်